လာမယ့်အပြီးလာတရံနေ့မှာကျင်းပမယ့်ဂျာပြတ်ရွေးကောက်ပွဲမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရွေးကောက်ပွဲအောင်နိုင်ရေးအတွက်မကွေးတိုင်းစကူးမျိုးကမြို့မိမျိုးဖရဲမရဖတွေအပါအဝင်ဒေသခံကြေးရွာတွေကဒီမိုကရေစီအရေးစိတ်ပါဝင်စားတဲ့သူတွေနဲ့စကူးမျိုးမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရုံးတာဝန်ရှိသူတွေဟာဇန်နဝါရီလ9ရက်နေ့ကတွေ့ဆုံဆွေးနွေးပွဲတစ်ခုပြုလုပ်ခဲ့ပါတယ်။ရာဆုံးနေပြီးတော့ဘိုးရုံးအောင်စင်းဒီကွာအာလာနီကောင်းတော်ကြီးဟာလေဒီနေ့တခါတလေမှာကျွန်တော်တို့စဉ်းစားကြတာရှိပါလေ။နေကြလေးတွေကျွန်တော်တို့ရဲ့ဘဝတွေပြည့်နေခံနေရတယ်ကျွန်တော်တို့ရဲ့ဘဝတွေအဲ့ဒါတွေကိုပြန်ကြည့်တဲ့အခါမှာအစိုးရအဆက်ဆက်ကကျွန်တော်တို့ပြည်သူတွေဘယ်လိုပြည့်နေခဲ့တယ်လဲပြန်တွေးရင်ပေါ်နေပါလေ။အဲ့ဒီလိုပြည့်နေခဲ့လို့ကျွန်တော်တို့ဟာအတွုံမှုနောက်ကျတဲ့ပြဿနာတွေကြီးရွာတိုင်းမှာရှိပါလေ။စကူးမျိုးမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရုံးမှကျင်းပပြုလုပ်တဲ့ဒီတွေ့ဆုံပွဲအခမ်းအနားမှာအဖွဲ့ချုပ်တော်ဝင်ရှိသူတွေကဒီမိုကရေစီရေးအဖွဲ့ချုပ်သဘောထားနဲ့မဲပေးပုံအကြောင်းတွေကိုရှင်းလင်းပြောကြားသွားခဲ့တယ်လို့ဒီပွဲကိုတက်ရောက်လာခဲ့ကြတဲ့သူတွေကလည်းသူတို့သိကျင်တဲ့အကြောင်းအရာတွေကိုမေးမြန်းဆွေးနွေးသွားခဲ့ပါတယ်။အစီအစဉ်17ရက်နဲ့ကျင်းပခဲ့တဲ့ဒီအခမ်းအနားကိုမြို့မိမြို့ဖားနဲ့ကျေးရွာလူထု100လောက်တက်ရောက်လာခဲ့ကြပါတယ်။ဒါပါဘူးလို့ညီမလေးဆောင်းမေးဖို့လေးအခုပြောစလို့လေကျွန်တော်တို့အဖွဲ့ချုပ်တွေကလည်းဆောင်ဖြည့်ချင်းပြီးတော့ပါဒီဒီပညာရှင်ပြည်ဒီလုံးဝနေမဲ့အစားခုနေမှာရှိတဲ့အရင်အဖွဲ့တွေလည်းအခုပေါင်းဆောင်ရင်ပို့ပြီးတော့အားပါတယ်ကျွန်တော်တို့ဒီနေရာနေပြီးတော့ခုအခုနေတဲ့မိကုန်းပေါ်မှာတခါလေအေးမင်းပြတ်သကူးမျိုးပေါ်မှာရှိတဲ့လူမှုကူတွေပြလိုက်တာအေးအားလုံးကျွန်တော်တို့အလူလားတဲ့ဒီပရစ်ကိုဖွဲ့ရပါမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ပြန်လည်မှတ်ပုံတွေရှောက်ထားတာကိုပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကဇန်နဝါရီလ9ရက်နေ့နေ့စဉ်နဲ့ခွင့်ပြုလိုက်ပြီးနောက်ပိုင်းမှာအခုလိုရွေးကောက်ပွဲအောင်နိုင်ရေးတိစုံဆွေးနွေးပွဲတွေကိုပြုလုပ်လာတာဖြစ်ပါတယ်။အခုဆိုရင်မျိုးသားဒီမိုကရေစီအဖွဲ့ချုပ်ဟာပါတီဝင်တက်တွေကိုလက်ခံနေပြီဖြစ်တယ်လို့အရင်ရှိပြီးသားဖွဲ့စည်းပုံကိုလည်းပြန်လည်ပြင်ဆင်ပြီးဖွဲ့စည်းသွားမှာဖြစ်တယ်လို့သိရပါတယ်ခင်ဗျာ။ကြီးကြီးရဲ့ခေတ္တမဲ့တာဝန်တွေအခုလိုထည့်လို့ရတယ်အခုပါတီမျိုးစီကံနေဘယ်လိုထုတ်ထားလဲဆိုတော့ကျွန်တော်ကဒါမဲ့စနားရည်နေတာဖြစ်ပါ